မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုလိုလေးကတော့ဇာကြီးဆရာဒေါ်လာဆွေရေးသားတဲ့ငွေကိုလေလိုသုံးသူဆိုတဲ့ဝတ္ထုလိုလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးသွားကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာငွေကိုလေလိုသုံးသူကိုလည်းသူမပိုင်သူကိုလည်းကိုမပိုင်ဘယ်သူကိုမှဘယ်သူမပိုင်ကိုကိုကိုမှကိုမပိုင်ဖြစ်ချိန်တန်လျင်ကံအတိုင်းဖြစ်ပစ္စည်းကိုလည်းလူကပြစ်လူကိုလည်းပစ္စည်းကပြစ်မမြဲတဲ့အိဋ္ဆာအစစ်ကြောက်စရာကောင်းတဲ့ဒုက္ခအစစ်အဆိုးမရတဲ့အနတ္တအစစ်မဇိမပါဏာတရထပါလာတုတ်မြန်မာပြန်ဤကအတုပတွင်ကံသောရတ္တံတမျက်နာမှဖြစ်၍အခြားတမျက်နာ၌ကကွယ်လွန်သူအသက်40နှစ်ရှိဥမျက်မောင်မိုးကုံမြို့ကောင်းမှု1968ခုဇန်နဝါရီလ18ရက်နေ့တွင်ကွယ်လွန်၍24ရက်နေ့တွင်ကြံတော်တုတ်တန်၌တကြူကူသွင်းထားသည်ကျွန်တော်နဲ့တောက်ဖော်တောက်ဖက်စိုးဖော်စိုးဖက်ဖြစ်သည်သူ့အကြောင်းကရေးကျင်စရာကောင်းလာသည်ကျွန်တော်ရေးကျင်နေတာကြာပြီသို့တော်သူကရှက်တက်သူဖြစ်သည်သူ့ကိုလူသိမှအင်မတန်ဆိုးသည်ရောသောတိတ်ကမကိုမမက်မောသည့်အပြင်ဆက်ဆုပ်သူဖြစ်သည်တာရကတစ်ခုပြပါမည်ကျွန်တော်ခုနှစ်မိုင်ရွာတန်းရှည်ရွာလေးမှနေစဉ်တနေ့တနေ့မြို့ထဲမှာကျွန်တော်ကိုသူ့ကားနဲ့လိုက်ဖို့ရာရွာထိပ်တွင်အမိုးသာရှိ၍အကာပလာနှစ်ထီနေသောအဆောက်အုံလေးတစ်ခုကိုမြင်သောကိုစိဒါပါလဲဗျအထဲမှာထိုင်ကုန်လေးတွေနဲ့ကြည့်ရတာတော့စာသင်ကျောင်းထင်တာပဲမှန်ပါတယ်ဗျာကျွန်တော်တို့မဟာရွာတန်းရှိကမဟာမူလာတန်းကျောင်းအစ်စ်ပါပဲကျွန်တော်သူနဲ့တွေ့ပြီဆိုရင်ကျွန်တော်ဘိုက်ထဲမှာကဘာတွင်အကောင်းစားဝီစကီများအောက်နေပြီဖြစ်၍အာသဝင်းရွှင်ကြည်ပြီနော်အကာလည်းမရှိပါလားအကာမရှိဆိုတာကဘာသိပါပဲဗျာဟောဒီရွာတန်းရှည်သားဖွတ်ကြတွေကငွေစုတော့မယ်ဗျာတို့ဖြင့်အိမ်ရောက်သောအခါ၌ကျွန်တော်သားများအားမိသူမိဝါတွေခေါ်ချေစမ်းဟုလွတ်လိုက်မကြမီအရက်လူကြီးများရောက်လာကြသည်မြင်ကွင်းကလူကြီးများဖို့မတင့်တယ်လှပဲကမောက်ကမလည်းနိုင်လှပဲသည်တလအစိတ်ပေးရသောကျွန်တော်အိမ်သုံးမိနှခန်းခနော်နီခနော်နဲ့အိမ်ကလေးရှိတွင်အိမ်သက်ရှိသောချက်ပလက်ဘဲအယာကာကြီးရက်လျက်ကျွန်တော်နဲ့ကိုမြတ်မောင်ကအလွန်ချင်းသောအိမ်ဥကန်းလေးမှာပလင်းထောင်နေကြသည်ကျွန်တော်တို့နှစ်ယောက်သည်ပထမ၌ဟိုတယ်မှာစားသောက်နေကြရာမှစိတ်ကူးတစ်မျိုးရကဝီစကီဆိုဒါရေခဲနဲ့စားသောက်ဆရာများကိုပကံခွဲရောက်နေတကွာကားပေါ်တင်စီပြီးကျွန်တော်အိမ်သို့လာခဲ့ခြင်းဖြစ်ပါသည်အဖြစ်ကစကားဆက်မိသဖြင့်ကျွန်တော်အိမ်တွင်ငရှင်ဟင်းချက်သည်ပြော၍သူထိုဟင်းကိုစားကျင်သည်ဆိုပြီးမှားပြီးသားတွေလည်းကျွန်တော်အိမ်သားတွေစားပါသေးတော့ဟုယူဆောင်ခဲ့ခြင်းဖြစ်သည်ဆိုတာပလင်းကုန်များနဲ့ပကခွက်ရောက်တို့လည်းဘယ်တော့မှဟိုတယ်ပြန်ရောက်သည်မရှိနောက်မှသူထုံးစံအတိုင်းကြသမျှရှင်၏ကျွန်တော်ဇနီးချက်သောငရှင်သားဖားသားတို့ကိုခရင်တွေ့သူဖြစ်သည်ရောက်လာကြသောအရက်လူကြီး၃ယောက်သည်ဟိုတယ်မှာစားစရာတွေပြပွားနဲ့ပလင်းထောင်နေကြတော့ကျွန်တော်တို့အားကြည့်၍သူတို့အားဘာကိစ္စခေါ်တယ်လဲဟုမစင်းစားတတ်အောင်ဖြစ်နေပုံပေါ်နေသည်သူတို့အားအတူတကွစားတော့ရအောင်ခေါ်ရန်ကလည်းသူတို့သည်အရက်တော့တတ်ကြသူများမဟုတ်ကြောင်းကျွန်တော်သိပြီးဖြစ်နေပါသည်ထို့ကြောင့်ကျွန်တော်ကစ၍ခင်ဗျားတို့ကိုအရက်တော့ရအောင်ခေါ်တာမဟုတ်ပါဘူးဗျာဟောဒီကျွန်တော်မိတ်ဆွေကစုံတော့ဗျာဒီရွာထိပ်ကခမားတို့စာသင်ကျောင်းလေးအတွက်မေးကျင်လို့တဲ့ဗျထိုအခါကိုမြတ်မောင်ကခမားတို့ဒီကျောင်းလေးကိုအလှငွေကောက်နေတယ်လို့ကြားတယ်ဘလို့ရပြီလဲတယောက်သောလူကြီးကတုံနှင်းနှင်းဖြင့်ဖြစ်ဖြစ်မြောင်မြောင်တော့မရသေးပါဘူးဗျာတချို့ကလည်းပါသက်ထက်ဆင်းရဲမဲ့ရှိကြပါသေးတယ်က
ကိုမြတ်မောင်ကကဲဒါဖြင့်စုစုပေါင်းဘယ်လောက်ရရင်ဖြစ်မလဲ900ချက်ဆိုရပါလေဗျာထိုအခါကိုမြတ်မောင်သည်သူ့အိတ်ထဲမှငွေစက်ကူအုပ်ကိုထုတ်၍ရာတန်900ကိုစက်ခနဲဆွဲထုတ်ပေးလေတော့ရာလူကြီးများမှာရုတ်တရက်အံ့အားသင့်နေကြ၍ကျွန်တော်ကယူလေဗျာခမည်းတော်ငွေ900ချက်လိုချင်တယ်ဆိုလို့ပေးတဲ့ဟာပဲဒီတော့မှတယောက်ကလက်ခတ်တုံတုံဖြင့်ယူပြီးနှုတ်သက်သူလူလဲလဲတယောက်ကယူယူပြပြဖြင့်တထင်းမင်းနာမည်အမေးရှိပါခမားတထင်းမင်းကောင်းမှုအနုမောဒနာခေါ်ကြဖို့ကျွန်တော်တို့အသင်းကနေပြီးတော့တတင်းစာတွေထည့်ပေးပါမယ်ခမားရင်း၌ကိုမြောက်မောင်ကလက်ခါ၍ကဲသွားကြသွားကြခမားတို့လိုချင်တာကျွန်တော်ပေးပြီပဲဒီကိစ္စကိုသတင်းစာထဲလည်းထည့်စရာမလိုပါဘူးကျွန်တော်နာမည်လည်းမသိကျင်ရပါနဲ့သောရဆွေငယ်ချင်းအရဲသမားတယောက်လိုပဲယူဆကြပါအဲကြွားကြလေဗျာဒီပွဲမှာကလူကြီးမင်းတို့နဲ့မလျော့ပါဘူးကျွန်တော်တို့ကရက်တောင့်နေကြတာဗျာလူကြီး၃ယောက်မှာအံ့ဩစွာနဲ့ပြန်သွားကုန်ရသည်နောက်တနေ့၌ကျွန်တော်စီလာ၍အကျိုးကြောင့်ကိုမေးပြီးရှင်ပါသောမျက်နာတို့ဖြင့်ဟာဒီလိုဆိုဥတော်တာကစိုးစောကကြူပြော့ထားရောဗောဗျခုအားမလို့အားမရပြောသဖြင့်ကျွန်တော်မှာလူတို့ဤသဘောကိုတွေးရင်အားရပါရရင်မောလိုက်ရပါ၏ကျွန်တော်ကဤအကြောင်းကိုမြတ်မောင်အားပြန်ပြောပြတော့သူတကယ်ပဲမနစ်သက်ချေမျက်နာရှုံလျက်ခမကြီးတော်သမ်းပါဗျာဒါလေးတစိတ်ကိုတအိတ်ကြီးလုံနေသမ်းပါနဲ့ခုကျွန်တော်ကိုငောက်ပါသည်သူအเจ้าကိုရေးဖို့ပြောကြည့်တော့ခါခါသည်သည်မြင်ပါသည်ကျွန်တော်အကောင့်ရေးမှာပါဗျအကောင့်ရေးမကောင့်ရေးရင်တော့ခမားနဲ့ကျွန်တော်တသက်အပြတ်ပဲဟုတ်တယ်သူတကယ်စိတ်ဆိုးမယ်ဆိုတာလဲကျွန်တော်ယုံပါသည်ဟောယခုတော့သူစိတ်မဆိုးနိုင်ရှာတော့ပါကျွန်တော်ရေးပါတော့မည်ရေးတော့သူ့အထုပ်ပတ်တီကမဟုတ်ပါကြီးသူ့အထုပ်ပတ်တီရေးနိုင်လောက်အောင်လဲသူ့အချောင်းကိုကျွန်တော်အကုန်မသိပါကြီးဒီလိုအထုပ်ပတ်တီမျိုးကိုလဲကျွန်တော်မရေးလိုပါသူ့နဲ့ပေါင်းသင်းမိ၍သူ့အချောင်းကိုသိသမျှထဲမှာသူ့လိုငွေကိုသုံးဖြုံးမကုန်နိုင်လောက်အောင်ကြီးကြီးတဲ့ချမ်းသာသူတယောက်ဤဖြစ်ထွေကိုကျွန်တော်စင်ញင်သုံးသပ်မိသမျှပေါ်ပြမိဖြစ်ပါသည်ရန်ကုန်ပြည်လမ်းမြန်ကုန်းမှာရှိတဲ့တရုတ်ဟိုတယ်ကြီးတစ်ခု၌ထိုနေ့အဖို့ကျွန်တော်တို့ဤအလျံပဲညစာစားပွဲကြီးကပြီးဆုံးပါကြပြီအားလုံးပဲနောက်ထပ်မစားနိုင်သည်မတော့နိုင်သည်အထိရောက်ကြချေပြီမကုန်သေးသောဟင်းမျိုးစုံတွေရှိနေသေးတော်လဲလူတွေမှာမတွေ့နိုင်တော့ပြီအချို့သွားကြထိုးကြပြီအချို့ခေါင်းငိုက်ဆိုင်ကျနေပြီအချို့နှစ်ယောက်တည်းတွဲလေးပန်းနေကြပြီဤကကိုမြတ်မောင်ဤသမင်းပွဲထုံးစံမယ်ထိုနေ့ကလူ၈ယောက်ည၈နာရီကျော်ကတည်းကစတင်စားတောက်လိုက်ကြ၍၁၇နာရီကျော်ကျော်၌ပြီးဆုံးသည်ဖြစ်ရာဝစ်စကီဘယ်နှလုံးဆိုဒါဘယ်နှပလင်းဟင်းဘယ်နှမျိုးအဖိုးဘလောက်ဆိုသည်ကိုဟိုတယ်တရုံများကသာသိကြပေသည်ကိုမြတ်မောင်သည်သင်းရင်အင်းကိုတေးကြစွာကြည့်လိမ့်မရှိလူလဲမူးနေပြီလက်မှတ်သာထိုးပစ်ခဲ့တတ်၏သူသည်စားတောက်ရန်အတွက်ကိုဘယ်တော့မှအိတ်ထဲငွေဆောင်လိမ့်မရှိပေ။ရန်ကုန်တစ်မြို့လုံးရှိသူသွားနေကြဟိုတယ်တို့မှလက်မှတ်သာထိုးလိမ့်ရှိသည်။နောက်မှသူငွေကိုရှင်းသို့မဟုတ်လာတောင်းလျင်ပေ။ထိုညကတရုတ်ကဘေးလာပေး၍သူလက်မှတ်ထိုးသောအခါကျွန်တော်ကဘုမြတ်မောင်ခမငွေမပါလာဘူးလားဗျ။သူသည်ငူးလျင်ပြောတတ်သောခက်ဆောင်ဆောင်အောင့်အောင့်အတံမျိုးဖြင့်ငွေဘာလို့ဖို့လဲဗျခမခုဝအောင်စတော့ပြီးပြီမို့လားကျွန်တော်အသုံးလို့လို့ဗျညာကြီးမင်းကြီးဘာသုံးဖို့လဲခုညသုံးဖို့မဟုတ်ပါဘူးနှက်ပြံမနှက်ကိုကျွန်တော်ကပေါန့်တယ်ပြန်မလို့ဗျအဖေကမမပြန်ဘူးစလာတယ်အဲ့ဒါခုအိမ်မှာလည်းငွေရမရှိဘူးကျွန်တော်အိမ်ထဲလည်းပါမလာဘူးဟိုတယ်လိုက်ယူလေသူသည်စထရင်ဟိုတယ်၌နေသည်ဘလောက်လိုချင်လို့လဲစင်စစ်ဆိုရင်
ကျွန်တော်ဒီသူ့စီမှာတထောင်တဲ့လျှော့မတောင်းသင့်ချေခုတော့ညာကြီးမင်းကြီးရုတ်တရက်ကြီးလဲဖြစ်နေ၍300ကျော်လောက်ဆိုတော့ပါယူရာအဲဒါဖြင့်ဟိုတယ်လိုက်မနေနဲ့တော့ခမရပြန်ဖို့နေအောင်မယ်အဲ့ဒီလိုဆိုပြီးဆိုင်ကတရုတ်အားခေါ်၍ငွေ300ကျပ်တောင်းပြီးအခုနစားတော့စင်းဘေးလဲမှာယူငွေ300ကျပ်ဟုလက်မှတ်ထပ်ထိုးလိုက်၏ထိုမှပြန်လာတော့အခါကျွန်တော်အိမ်မှာပြည်လန်း6မိုင်တွင်အတွင်းနဲ့နည်းနည်းလေးဝင်ရသည်ဖြစ်သောကြောင့်ရောက်ခါနီး၌ထိုညကျွန်တော်သည်နက်ဖြန်ခီးသွားစရာရှိသည်မို့သိပ်ပြီးမူအောင်တောက်မထားသဖြင့်ဘုမြတ်မောင်ခမကျွန်တော်အိမ်ထီအောင်လိုက်မဖို့နဲ့တော့ဗျာအထက်မှာခမကကြီးကိုရလှဲရခက်တဲ့နဲ့ကျွန်တော်လမ်းထိပ်ကပဲဆင်းသွားပါမယ်သူကလက်မခံချင်အောင်မယ်မလုပ်ပါနဲ့ဗျာအရင်ကလို့ခမမေးမှကျွန်တော်ပြောဆိုထားပါဦးမယ်။တကြိမ်ကသူ့အားကျွန်တော်ဇနီးကပြောเสียရဖြစ်ခဲ့ဘူးသည်။တညရန်ကုန်မြို့လေကောင်ဟိုတယ်ကြီးတစ်ခုမှအထွက်တွင်ကျွန်တော်တို့တော်တော်မူနေကြသည်။အထူးသဖြင့်ကိုမြတ်မောင်ကပုံမူနေသည်။ထို့ကြောင့်ကိုမြတ်မောင်အားကာမမောင်ရန်ပြောကြသည်။ဤစကားသည်ကိုမြတ်မောင်ဖို့မခံနိုင်ဆုံးကိစ္စတရဖြစ်ချေသည်။သူ့အားမူနေပါသည်အမောင်းမနဲ့ဆိုခြင်းသည်သူ့ကိုစော်ကားတာပဲဟုမူးစိတ်နဲ့ယူဆသည်ထို့ကြောင့်ဆိုလေကဲလေမန်းလေပြဲလေဖြစ်ခါကားပေါ်မြန်မြန်တက်၍မလိုက်ဝင်တဲ့လူနေရကြလိုက်ဝင်တဲ့လူတက်မိသူမြမတက်ကြကျွန်တော်တယောက်ပဲသူ့ဘေးတွင်ဝင်၍ရှင်းထိုင်လိုက်သည်ကျွန်တော်သည်ကားထွက်ဆတွင်သာသတိရှိသည်လေးရင်နဲ့တွေ့သောအခါမေ့သွားလေသည်နောက်ပြန်တည်သောအခါမှနောက်ပြန်တည်သောအခါမှာရဲသားနဲ့အရက်သားအချို့ကျွန်တော်တို့ကိုဝိုင်းထားကြသည်ကားကတက်တိုင်ဥခတ်၍ရက်နေသည်ကိုမြတ်မောင်နဲ့ကျွန်တော်ကားပေါ်မှာအိပ်ပျော်နေကြသည်ရဲသားကကျွန်တော်တို့အားနှုတ်၍နာမည်များကိုမေးသည်မိုးပုတ်မြတ်မောင်နဲ့စာရေးဆရာတော်ရာဆွေမန်းတည်သောအခါစီးနေသောကားကြီးကြည့်၍မိတို့ဆက်ဆံရမလဲသိပေသည်အဖြစ်ပြက်ပြောပြသည်မှာမျက်နှာချင်းဆိုင်လာသောရစ်ကားတသီးကိုရှောင်လိုက်ရာအကွေ့လွန်၍ပလက်ဖောင်းပေါ်ရောက်သွားပြီးရက်ထားသောစိုက်ကားတသီးကိုတိုက်သည်ထို့နောက်ဓာတ်တိုင်ဥခိုက်ပြီးကားဆက်ရက်သွားသည်ကျွန်တော်တို့နှစ်ယောက်သာခေါင်းချင်းဆိုင်၍အိပ်ပျော်နေကြသည်ဒါကိုစိုက်ကားပိုင်ရှင်ကလားတိုင်၍သူလိုက်ခဲ့ရသည်ထို့အခါကိုမြတ်မောင်ကစိုက်ကားပျက်စီးသွားသည်လားဟာပျက်ပြီလားဗျာခမားဆိုင်ကားကဘလောက်တန်လဲအနေငယ်စဉ်းစားနေပြီ600တက်တော့မအောက်ဘူးဗျာကောင်းပြီနက်ဖြန် Strand Hotel ကိုလာခဲ့မိုးကုတ်မြတ်မောင်လို့မေးပြီးတော့ခမားငွေ600ကိုလာယူသူ့ဆိုင်ကားဘလို့လဲဘလောက်ထိပျက်စီးသွားတယ်လဲကိုကျွန်တော်ဘာမှမသိချေဆိုင်ကားရှင်ဤစိတ်ထဲမှာကဒီလိုသာတညတခါဒီကားမျိုးအတိုက်ခံရရင်ဘလောက်ကောင်းလိမ့်မလဲလို့တွက်ဆပေးမိထိုည၌ကျွန်တော်တို့သည်ထိုရဲဤအဆောင်ရှောက်နေပင်ထိုနေရာတွင်ကားပေါ်မှပြန်လဲအိပ်ပျော်သွားကြသည်နန်းနဲ့မိုးစင်စင်လင်းမှကားကိုမောင်းနိုင်၍ကျွန်တော်အိမ်ပြန်ရောက်ကြသည်ထိုအခါကျွန်တော်မိမကစူပါလေတော့သည်ဘယ်နဲ့တော့အချိန်တန်လို့ပြန်မရောက်တော့မောင်တို့အမှုသမားတွေကတဲ့ပဲရောက်နေပလားဆေးရုံပဲရောက်နေပလားသေးပဲကုန်ရမလားလို့ဒီကတညာလို့အိမ်မပြောဘူးရှင်ဂက်ကပဲလားခေါ်မလားစေးယုံကပဲအကြောင်းကြားမလားစိတ်ထက်တထစ်နေနဲ့ပြောမယ်ဆိုလဲပြောเสียရကျွန်တော်တို့မှာအကြောင်းကြောင်းအရာရာတွေကရှိခဲ့ဘူးပေသည်တခါတရံကိုမှာဒဏ်ရာတွေနဲ့ပြန်ရောက်လာတတ်သည်တခါတရံကိုကတရခံဖြစ်နေတတ်သည်1959ခုနှစ်တုန်းကလားမိုးကုတ်မြတ်မောင်နဲ့စာရေးဆရာတော်ရာဆွေဟိုတယ်တွင်ရံဖြစ်မှုတရားခံများအဖြစ်နဲ့သတင်းစာတွေလည်းပင်ပါခဲ့ပေသည်ထို့ကြောင့်ကျွန်တော်တို့အပေါင်းအသင်းတစ်တိုက်ကကျွန်တော်တို့နှစ်ယောက်အားမူးလာရင်တရားလိုရှာရောဟုပြောသမှတ်ပြုကြသည်ထို့နေ့နန်းနဲ့ကကျွန်တော်မိမသည်ကျွန်တော်တို့နှစ်ယောက်အားတော်တော်ကျင်းပြစ်ပါသည်ယင်းအချိန်မှာကျွန်တော်တို့နှစ်ယောက်သည်အမှုတိဂရီကြနေသည်ဖြစ်ရာ
ူတွေမှာလဲစိတ်သက်အကျဆင်းနေပေသည်အယက်သမားတို့ဤအစွမ်းပကားအနေဆုံးအခါဖြစ်၍ကို့အလွန်ကို့အမကိုခေါင်းငုတ်ခံကြသည်အဲ့ဒီတုန်းကများ1ဘက်2ဘက်လောက်များထပ်နှက်လိုက်ရရင်အမှုတိဂရီပြန်တက်၍အမှုတစ်ပတ်ရစ်ဖြင့်ငါတငယ်ရစ်ရှိဒီလိုပြောရပါမလားဟုမိမကိုနတဲ့ပလဲကျင့်ပြလိုက်ပေမည်သို့သောကျွန်တော်တို့မှာတနာစပွဲအားသေးကမဲ့နေသည်ဖြစ်၍နှစ်ယောက်သားအလျှော့ပေးရကကိုမြတ်မောင်ကနောက်ဆိုရင်ခမယောက်ျားကိုအချိန်မီအိမ်နိုင်ရာရောက်ပြန်ဖို့ပါမယ်ဟုဂရိစကားထားခဲ့ရ၏ထို့ကြောင့်သူသည်သူနဲ့တောက်လျင်ဘယ်သောခါမှဆိုအိမ်နိုင်ရာရောက်လိုက်ဖို့လေးရှိ၍ယခုညကျွန်တော်ကလမ်းထိပ်ကဆင်းသွားပါမည်ဆိုတာကိုလက်မခံဘဲကျွန်တော်အိမ်အရောက်လိုက်ဖို့ပြီးဟောဒီမှာဒေါမေခမယောက်ျားကိုကောင်းကောင်းမွန်မွန်ထားပို့ခဲ့ပြီဗျို့ဟုအော်ပြီးကားထွက်သွားတော့ဤနောက်တနေ့ညနေကျွန်တော်ပေါင်းတယ်ဘူတာတို့ရောက်တော့အခါကျွန်တော်ရောက်ခလားကြုံနေပေသည်နားဆက်သေးသဘာချရင်လာတာကွာအပြာမှာလဲတဲ့ချဖို့ဖွဲ့တင်ထားတယ်မင်းငါဖွဲ့နေလိုက်မလားမြင်းလဲနေသွားမလားကျွန်တော်တို့ရွာမှာမြို့မှာသုံးမိုင်သွားရပါသေးသည်ဟာလမ်းအကျဉ်းချမ်းမင်းရထားကတိတ်ဆောင်နေဗျနေကအေးပြီပဲဝဆန်းတင်ဖွဲ့လဲနေပဲလိုက်ခဲ့တော့မယ်တို့ဖြင့်ကျွန်တော်ဒီမစည်းရတာကြာပြီဖြစ်တော့ဂေါကဘဲအဲအဖြင့်ရွာသို့ယွန်းခဲ့သည်အိမ်ရောက်တော့တက်ကြီးရောကနာတာရှိဖြစ်သောအဖိတ်အားခိတ္တမေးဆန်းပြောဆိုပြီးကျွန်တော်တောက်ချိန်နီးပြီဖြစ်ရကရွာရှိတောက်ဖော်များအိမ်သို့လစ်ခဲတော်သည်ရွာတွင်ကျွန်တော်၏အရက်ဝဲတော်ကိုမောင်ခိုသည်ကျွန်တော်ရောက်သည့်ကြား၍အသင့်စောင့်နေသည်သူအားငွေဆယ်တန်တရွက်ဖြတ်ခနဲဆွဲထုတ်ပေးလိုက်တော့တဆယ်ဖို့ငါးလုံးကြီးတစ်ခါတည်းယူခဲ့ရမှာလားယူခဲ့ပေါ့ဗျာအရက်များတာကမှားတာမဟုတ်လို့ကျုပ်တို့ရွာတွင်အရက်တဆယ်ဘူးကြီးတခါတည်းဝယ်နိုင်တဲ့လူနဲ့နယ်ရရမှတ်လို့ထို့နောက်ကျွန်တော်ဤတောက်အိမ်ဥထွန်းစိန်အိမ်သို့သွားသည်ဥထွန်းစိန်သည်တောက်တောက်စားသာကလာသားကြီးဖြစ်သည်ယခုကကွယ်လွန်ခဲ့ပြီသူ့အကြောင်းကိုလူတယောက်အကြောင်းဝတ္ထုရေးခဲ့ပြီသူသည်အရက်နဲ့မီးရန်ကက်သီးကက်သက်စားစရာလေးများကိုကြံဖန်လှုပ်တက်သူဖြစ်သည်သူသည်ကျွန်တော်အတန်ကြားသောသူဤမှုံမွားသောမျက်စိဖြင့်နှစ်ဖူးပေါ်လက်ဝါးအုပ်ကြည့်၍ဟေးဘိုးကျင်မင်းရောက်လာလားငါလခွီးဒီနေ့မီးစရာတော့ထူးထူးထွေးထွေးမရှိဘူးဟေးဘိုးခိုချောင်းထဲကကောက်လာတဲ့ခရုဖေညုံလေးတွေပြုတ်ပြီးတော့ဝေးတော်ရအုပ်ထားလိုက်အရက်တော့အနှစ်ဆုပ်ပေါ့ကွာဟာဒီထက်ထူးထွေးနိုင်အောင်မလားဦးထွန်းစိန်ရကြက်ကလေးကြော်လိုက်ရကောက်အောင်မလားဟာမလုံနဲ့တော့ကျွန်တော်အစီအိမ်နေမစားကြတော့ဘူးဘာချင်းရှိလဲမယမ်းသေးတော့ရှိတယ်ဟဲ့ဟုတ်ပြီအဲ့ဒါငပိစိမ်းသားလေးနဲ့လေးစိတ်ကွဲလေးထောင်းလိုက်မယ်မကြမီကိုမောင်ခိုရောက်လာသည်ဖြစ်၍အမီးကခရုဖေးရှေဝေးတော့ရွက်ပြုတ်မယမ်းသေးလေးစိတ်ကွဲထောင်းလေးနဲ့ကျွန်တော်တို့ချက်ဝိုင်းကလေးကိုစဉ်းစားကြည့်ပါပြီရန်ကုန်မြို့တွင်ခရုခောက်ဆွဲခေါ်သောခောက်ဆွဲကျော်ပေါ်မှာပြည်ကြီးမှလာသောတန်မှုဖြင့်မိအိုးနှံတင်းထားသည့်အကြီးကလေးဆက်ဆက်နဲ့ခယူလေးတစ်စွန်းလောက်ဆန့်ပေးလိုက်သည်ကျွန်တော်တို့ကဤခယူမျိုးလက်လက်ပြုတ်ပြီးဝေးတော့ရအုပ်၍အည်တောက်သည်အထဲကအနှစ်ကိုစုပ်ယူသည်ကျွန်တော်တို့သုံးယောက်သည်တစ်ဖက်ကြီးချမ်းပကံတလုံးနှင့်ချက်ရက်ကိုတယောက်တစ်လှည့်တောက်ကြသည်ဒါကတောအတော့ဝိုင်းဤထုံးစံမြို့ပေါ်မှာလိုလူတယောက်ဖန်ကွက်တလုံးစီနဲ့မဟုတ်လက်ရည်တစ်ပြင်းဤဆိုပြီးသူတောက်ရည်တစ်ခွက်တီးဖြစ်သည်မြမရှေယူစင်လာကျွန်တော်ဒီဤသို့တောသားများနဲ့ဤသို့တောကေဟာတွင်တောသောတောက်ရင်ညကရန်ကုန်မြို့ဟိုတယ်ကြီးများတွင်မြို့သားများနဲ့မြို့သောတောက်ခဲ့ပုံကိုပြောပြသည်ဟေးမင်းတို့တောက်တဲ့ရက်ကဒပလင်းဘလောက်လဲကွာ65ကျပ်ဗျကိုမောင်ခိုမျက်လုံးပြုတ်လျက်ဟာဝက်ပေါက်လေးတကောင်ပို့ပါလားခမဝက်ပေါက်ကပေါ်လိုက်ရင်အချိန်ဘလောက်ထွက်လဲ10-15ကျပ်ပေါ့ကွာဟမ်ညကကျွန်တော်တို့စားခဲ့တဲ့ဝက်ကလေးကောင်လုံးကျော်က120ကျပ်ပေးခဲ့ရတယ်ဗျ။ဗ
ဘယ်လောက်တောင်ကြီးလို့လဲအရှင်ဖန့်ချင်ရင်၃လေးဘိတ်သာရှိတော့မှာပေါ့ဗျာနိုးစုပ်ဝက်ကလေးဟာမင်းတို့ကအစတည့်ရဲစဲကြပါလားဟာဒါကခမရကိုဟင်းတမယ်နဲ့ပြောသေးတာဒီပြင်အပုံကြီးရှိသေးတယ်ဟေးထားပါတော့ကွာမင်းတို့အဲ့ဒီတညတနက်စာစားကြတော့ကြတာဘယ်လောက်ကုန်တယ်လဲကျွန်တော်လဲအတိအကျမသိ၍ခမကြီးကိုပြောလိုက်ရာကိုမောင်ခူသည်အလန်တကြားအော်လျက်အောင်မလေးလေးပထမတန်းသားနွားတရှင်ဘိုးလောက်ကြီးပါလားဟာဒီမဲ့ငါမှာကွာနွားတဖက်တည်းဖြစ်နေတာ၃နှစ်ရှိပြီတရှင်ပြေအောင်ဖြစ်မယ်နဲ့ဟာမင်းလူခေါ်ခဲ့တဲ့ကွာငါနွားတကောင်ဘိုးလောက်တောင်းညင်လို့သူဒီပါကိုကျွန်တော်နဲ့ရောက်ခုတယ်ဗျာအေးဒါပြင်တို့နဲ့ဘာလို့မတွေ့လိုက်ရတာတုန်းအဲ့ဒီတော့ကပေါင်းတယ်ဆွဲတော့ရဲ့ကြီးခမားနဲ့ကျွန်တော်နဲ့တောင်မတွေ့လိုက်ရဘူးမို့လားညာကြီးမင်းကြီးပြန်သွားရတာအဖြစ်ကဒီလိုဗျခုဆိုပြီးကိုမြမောင်အကြောင်းနောက်ကျောင်းပြန်၍ရှင်းပြလိုက်ရသေးသည်1962ခုနှစ်ဒေါ်သလင်းလာသန်း73ရဲ့နှစ်စဉ်ပေါင်းတယ်ဆွဲတော်လှဲ့ပွဲရဲ့နနက်9နာရီခန့်ကိုမြမောင်နဲ့အပေါင်းပါတွေကားတသိနဲ့ကျွန်တော်အိမ်ရှိရောက်လာကြပြီးသူတို့အားလုံးပစ်ကတ်တပတ်ရစ်တွေဖြင့်ဘုဆွေလာလာဘာလို့ရှိရှိထားခဲ့အဝတ်တောင်လဲမနေနဲ့ဗျာကြားတယ်သူတို့ကိုပေါင်းတယ်ဆွဲတော့လှဲ့ဝဲလိုက်ဖို့တို့ဖြင့်ကျွန်တော်ကားပေါ်တက်ခဲ့၍နေ့လယ်3နာရီလောက်ပေါင်းတယ်မျိုးတဲရောက်ခဲ့ကြသည်ဆွဲတော့လှဲ့ဝဲကိုကြည့်ရှုပြီးနောက်လူနှစ်စုခွဲကြသည်တစုကမြို့ပေါ်တွင်ဖျားလူကြီးဥကူကိုကြီးသာကိုဝင်းလိုင်စီမှာတဲကြမိကိုမြမောင်နဲ့ကိုတမောင်တို့ညီကိုကကျွန်တော်ရွာကျွန်တော်ခေဟာတို့ရောက်ဖူးအောင်လိုက်ကြမိတို့ဖြင့်ညနေ6နာရီလောက်မှာကျွန်တော်တို့ရွာရောက်ကြသည်ထိုအချိန်တွင်ကျွန်တော်တို့ရွာမှာလှဲလမ်းမပေါက်သေး၍ကိုမြမောင်ဤမာစီဒီကကြီးတာလမ်းပေးရှိကျွန်တော်ဆွေမျိုးအိမ်တွင်ထားခဲ့ပြီးရွာထဲကိုဖက်နှက်ချွတ်၍ဝင်ခဲ့ကြရသည်ကျွန်တော်တို့သည်မြို့ပေါ်မှာဘာမှစားစရာများဝဲမလာခဲ့ကြပေ။အိမ်မှာရှိတဲ့ချက်ကိုကာလာသားချက်စားကြမည်ဟုရည်ရွယ်ချက်ရှိခဲ့ရာအစင်းနဲ့မင်းကျွန်တော်အိမ်မှာတော်သလင်းတွင်းအောင်ကြွက်သားကြီးတွေစီပြန်ချက်ထားသည်နဲ့ပြုံလေသည်။တို့ဖြင့်အစားအစာအတွက်ကျွန်တော်တို့အဖို့တော်ဟင်းတော်ချက်ခရင်းအပြောင်းလဲအစဉ်ပြေသွားလေသည်။သို့သောညအိပ်သောအခါကိုမြတ်မောင်အတွက်အခက်တွေ့လေသည်။သူသည်ရန်ကုန်မှာရွှေဟိုတယ်တွင်လေအေးစက်နှင့်အခန့်မှနေသည်မန္တလေးရှိသူ့တိုက်မှာလဲသူ့အခန့်တွင်လေအေးစက်နှင့်ဖြစ်၏သူနေသောအခန့်တွင်မှာချင်းရင်မြမဝင်နိုင်သည်ဖြစ်၍အိယာတွင်ချင်းအောင်မရှိပေယခုကျွန်တော်တို့အိမ်ကသွတ်မိုးပြင်တောင်းတောရွာတလေညအချိန်မှာတကားတွေအလုံးပိတ်ရသည်အခါရသည်ကလဲတော်သလင်းပစွန်သည်ချင်းတွေကလဲတဝီဝီချင်းအောင်ကလဲရွာရဲ့ဓာဖြင့်ရန်ကြီးကိုမြမောင်အဖို့လှလှကြီးဒုက္ခတွေ့လေပြီသူသည်အာနာပြီးအတော်ကြာအောင်ဤနေသေး၏နောက်ဆုံး၌မတတ်သာပြီကိုစေခုညပြန်တို့ဗျာဟုစတင်ပြောတော့၏ကျွန်တော်ကလည်းပြန်ကျင်နေပေသည်သို့သောအိမ်ရှင်းအနေနဲ့ပြောမကောင်း၍တို့ဖြင့်ကျွန်တော်တို့သည်9နာရီလောက်ကြီးရွာမှထွက်ခဲ့ကြ၍ညာတွင်ချင်းရန်ကုန်သို့ပြန်ခဲ့ကြတော့ဤငါလခွီးဒါဖြင့်မင်းလူကတဲပြီးနေရာရွေးတဲ့လူပါလားဟာကျွန်တော်စကားအဆုံး၌ဥထုံးစိန်ကမှတ်ချက်ချ၍ကျွန်တော်ကနေရာတယ်မဟုတ်ဘူးအစားတောက်လဲတိတ်ရွေးတယ်ဝီစကီလဲထိတ်တက်မှတောက်လို့ဖြစ်တယ်ဝီစကီဆိုတာဘာလဲဟာရန်ကုန်တို့လာတော့ကဟိုတယ်မှာမင်းတိုက်တဲ့ဟာမျိုးလားမဟုတ်ဘူးအဲ့ဒါကရန်ဝီစကီကရန်ထက်လေးငါးစားဖို့တန်လေဟာဒါဖြင့်သိတ်ကောင်းလို့ပေါ့ဒါပေမဲ့ဥထုံးစိန်တို့ကတော့ကြိုက်မှာမဟုတ်ပါဘူးရန်တောင်မကြိုက်တာပဲကိုမြမောင်အကြောင်းရေးရင်သူတို့အကြောင်းလည်းပြောရအောင်မီတကြိမ်သောခါ၌ဥထုံးစိန်နဲ့ကိုမောင်ခိုသည်အသွားပြန်စရိတ်ခမာမီဟုကျွန်တော်ဤပင်ဖိတ်ချက်ဖြင့်ရန်ကုန်သို့ရောက်လာကြသည်ပထမသူတို့အာတိတထားကြသောဖျားတွေအစုံလိုက်ပို့ပြီးနောက်ညနေဆောင်မှထိုစဉ်ကကျွန်တော်စကြက်တာဝါဟိုတယ်သို့ခေါ်ခဲ့သည်
မီးစရာတွေတော်တော်များများမှာပြီးရမ်ပလင်းတစ်လုံးထောင်၍ထိုသင်ကဟိုတယ်ထုံးစံတိုင်းဝိုင်တစ်ယောက်ကိုအနားထားပြီးပြုစုစေသည်ဝိုင်ကလူသမျှယူပေးရသည်အရက်ငယ်ပေးရသည်ရေခဲစော်တာထည့်ပေးရသည်စီးကရက်ထုတ်လိုက်ရင်မီးချစ်ပြီးညှိပေးရသည်ဒါတွေကိုပြခြင်းလိုပဲကျွန်တော်သူတို့အားဟိုတယ်ခေါ်လာခဲ့ခြင်းဖြစ်သည်သူတို့သည်ဝိုင်ထည့်ပေးသည့်အတိုင်းအဲ့ရသုံးခွက်စီလောက်တောက်ပြီးနောက်ဥထွန်းစိန်ကစတွင်ရေးငါလခွီးမင်းဟာကြီးတောက်ရတာဖြော်ကြီးတောက်ရတယ်လို့ပါပဲလားဟာကိုမောင်ခိုကအေးကွာဟုတ်တယ်ဟောဒီအဖြူရင်နဲ့ရေခဲမပါပဲနဲ့အနီကြီးပဲတောက်လို့မရဘူးလားကျွန်တော်ကရေမိ၍ဟာတောက်ရပါတယ်ဟေးဖွိုင်းရန်ကြီးနစ်ဝမ်ပက်စီလောက်ထပ်ထည့်ပေးလိုက်စမ်းပါကွာသူတို့ဒီဒီတိုင်းမော့ချလိုက်ကြပြီးမှမျက်နာမရှုံပဲအဲဒါလို့ဆိုတော့သေးရဲ့ဒါပေမဲ့ဒိုးစီကချက်ရက်တော့မကြိုက်ပါဘွာဒီဆိုင်မှာချက်ရက်မရောက်ဘူးလားချက်ရက်နဲ့ดูတာတော့ရှိတယ်ဗျတောက်ကြည့်ကြတာဗောခုဆိုပြီး YR ဂျင်းဝမ်ပက်စီယူခိုင်းလိုက်သည်သူတို့ဒီဂျင်းကိုတောက်ပြီးနောက်မှတ်ချက်ချကြပြန်သည်အဝင်တော့တော်သားဟာဂျင်းထဲကိုပူဆင်းသွားတာဒါပေမဲ့ရေမွေးစော်ကြီးနန်းတယ်ကွာအရက်နဲ့မတူအဲ့ဒါအခုဒိုးတောက်တဲ့တစ်ခွက်ကဘယ်လောက်ပေးရမလဲနှစ်ချက်ခွဲဗျ grind corrigen လေးဟာငါလက်ခွေးတယ်ဒဗလင်းလောက်ဝယ်သွားမလားအောက်မေ့ပါလေကိုမောင်ခိုကရွာကညီပုထညက်ရဲ့မီးတောင်နှစ်ချက်ခွဲတောက်တော့မှာပေါ့ဗျာဥထွန်းစိန်ကအေးလေကွာဒါကညီပုအရက်လောက်တော့လာသားရေချင်းတူမလားလို့မေးကြည့်တာအဲသူတို့စီကဘာမှမဟုတ်လဲဟိုတယ်မှာဆိုတော့ဟိုတယ်သေးတွေကြီးနေတာပေါ့ဗျာဟုကိုမောင်ခိုကနောက်ဆုံးမှတ်ချက်ချလိုက်မှန်ပါသည်ချက်ရက်တောက်နေသူများသည်ချက်ရက်ကလွဲလင်သူတို့ပါသက်ဘာမှမတူတော့ဘူးကျွန်တော်ဒီစိတ်ကြေနဲ့လောက်အောင်တပတ်မြရွာတွင်နေပြီးရန်ကုန်သို့ပြန်ခဲ့၏နေအိမ်သို့ညနေ၄နာရီလောက်ရောက်၍နောက်တနေ့နံနက်လဲတန်းသေးကဈေးဝယ်ပြန်ကမာယုတ်ကအနီးရှိတယ်လီဖုန်းမှာစထရင်ဟိုတယ်သို့ကိုမြမောင်ရှိမရှိဖုန်းဆက်မေးကြည့်၏ကိုမြမောင်သည်မန္တလေးနှင့်ရန်ကုန်ကိုသွားကျင်တဲ့အချိန်သွား၍ပြန်ကျင်တဲ့အချိန်ပြန်ကူးကလန်ခတ်နေသူဖြစ်၏မန္တလေးဓာတ်ရမ်းရေကဲဆက်နဲ့ဗီလက်ရေဆက်မှာသူတို့ဟာဖြစ်၏ရန်ကုန်6မိုင်ခွဲတွင်သူတို့တိုက်တလုံးရှိ၏နိုင်ငံသားတွေငှားလျင်တလလင်း1500ကျပ်ရ၏သို့သောသူငှားလို့မှငှား၏အိမ်ကအားနေတော့လဲဒလဝံနဲ့မာလီသာထား၍သူကထိုအိမ်၌နေလိမ့်မရှိစထရင်ဟိုတယ်မှာသာအစားမပါတစ်နေ့60ကျော်ပေး၍နေ၏ကျွန်တော်နဲ့စတင်တည်သောအချိန်မှာမိမမရှိလူပြိုကြီးလိုနေ၏ထိုနေ့နာနဲ့ကစထရင်ဟိုတယ်တွင်သူရှိချောင်းသိရ၍ကျွန်တော်9နာရီလောက်သူခန့်ရောက်သွားသောအခါသူလက်ဆွဲတော်အပြင်အခြားလူနှစ်ဦးရောက်နေကြပြီ။ gain ဒီနေ့မနေ့စာဘယ်ဟိုတယ်မှာစားကြမလဲ။ဟုမေးမြဲယခုကသူကပင်စတင်၍ကဲဒီမနေ့တော့မြေထဟိုတယ်မှာပဲစားကြမယ်ဗျာ။အဲ့ဒီမှာမစားရတာလဲတော်တော်ကြာပြီ။ဘယ်နဲ့လဲကိုဆွေ။ဟိုတယ်ဟင်းခရမမတွေ့လင်ပြိပတော့ပြောတတ်သောကျွန်တော်အားမေး၏။ကောင်းပါလေဗျာ။မြေထဟိုတယ်ကအပေလုံးဟင်းညူကျွန်တော်တော်တော်ကြိုက်တယ်ဘုံမြတ်မောင်သည်အစားအသောက်ကျွေးမွေးနိုင်ရဲရောသူဖြစ်သည်ဘဲခါမဆိုးသူနဲ့ပါသွားသူတို့အားကိုကြိုက်တဲ့ဟာကိုမှစားရကြိုက်ရရက်ကိုတောက်ထိုနေ့နန်းနဲ့စာကိုကျွန်တော်တို့6ယောက်မြေထဟိုတယ်မှာ17နာရီလောက်ကစား၍စားရသည်ခေါ်ထားသောကောင်မလေးအားလည်းဟိုတယ်အပေါ်တအခန်းထဲမှာသူလိုရာမှစားစေသည်17နာရီခွဲလောက်ကျွန်တော်တို့စားတော့ပြီးကြတော့အခါကိုမြတ်မောင်ကကဲကိုဆွေခင်ဗျအိမ်ပြန်ပို့ပါမလားကျွန်တော်ခတ်မှာပဲနေဦးမလားအိမ်မှာအိုက်တယ်ဗျခင်ဗျခတ်မှာပဲအောင့်နေဦးမယ်ညသာစပြီးတော့မှပြန်မယ်ကျွန်တော်ဟိုတယ်စားနဲ့ဝေးခဲ့တာတပတ်ရှိခဲ့ပြီမဟုတ်ပါလားထို့ကြောင့်ညသာကိုမြေထဟိုတယ်ထက်ကောင်းသောဟိုတယ်မှာစားခြင်းသေးသည်သူ့လက်ဆွဲတော်အားကျွန်တော်ကိုစထရင်ဟိုတယ်သို့သူကားနဲ့လိုက်ပို့သည်
ကျွန်တော်ဒီသထဲမင်းစည်းစိမ်ဖြင့်ကိုမြတ်မောင်အခန်းအောင်ရင်ကိုမြတ်မောင်အကြောင်းကိုစဉ်းစားသည်ကျွန်တော်တို့အရက်မှာပြောလေပြောထရှိကြသည်ဟဲ့ငွေကိုတွင်းထဲကနှိုက်ရတယ်များအောက်မေ့နေသလားငွေကိုတော့ရေလိုသုံးတဲ့လူပဲဟေးဤစကားနှစ်ရက်သည်ကိုမြတ်မောင်နဲ့လာလာမှမအဆက်ပါကြီးကိုမြတ်မောင်သည်မိုးကုတ်သားသူမိဘများကဗရမများတွင်ဖြင့်ချမ်းသာသည်ဖြစ်၍ငွေကိုတွင်းထဲကနှိုက်ယူသည်မဟုတ်ပါလားကိုမြတ်မောင်အားငွေကိုရေလိုသုံးတဲ့လူပဲဆိုရင်တရေယုံကြောင်တွေ့တိုင်းအောင်သည်ဒေါကောင်တနင်းရှင်သိမင်းဆိုပြီးတကယ်သူဟိနတကဒေါသတင့်ချင်မိကျွန်ုပ်တို့သည်ရေကိုသုံးရန်ယူငင်ရသေးသည်သူလောင်ရသေးသည်ခွက်ဖြင့်ခတ်ရသေးသည်မဟုတ်ပါလားကိုမြတ်မောင်ကမူငွေကိုရှာဖွေစရာလည်းမလိုသူလောင်စရာလည်းမလိုယူငင်စရာလည်းမလိုရောက်လျာမှာသူလက်မှတ်ထိုးလိုက်ုံဖြင့်ဤဤသို့မဟုတ်တယ်လီဖုန်းဖြင့်ပြောလိုက်ုံနဲ့သူလိုချင်သောငွေရှေ့သို့ရောက်လာရ၏စင်စစ်သူငွေသုံးပုံမှာကျွန်တော်တို့လေးကိုသုံးတကဲ့သို့ဖြစ်နေပါသည်ထို့ကြောင့်ကျွန်တော်ကသူ့အားငွေကိုလေးလိုသုံးသူဟုတင်စားခြင်းဖြစ်ပါသည်သူသည်မော်တော်ကားကိုအလဲလဲထား၍အမျိုးမျိုးစီးရန်ဝါသနာပါ၏မော်တော်ကားကိုကလေးကစားစရာဝယ်သလိုဝယ်ဤမကြိုက်မနစ်သက်တော့ရင်လဲကလေးကစားစရာလွှင့်ပြစ်သလိုလွှင့်ပြစ်တတ်ဤအကြိမ်သောအခါသူ့တွင်ရန်ကုန်မှစီးသောဂါကြီး3500ပစ်ကတ်ဂါကြီးတစ်စီးရှိနေဤအမြင်မှာအင်မတန်ကြီးကျယ်ပါပေသည်ခန့်ထည်ပါပေသည်ကိုယ်တည်းထိတ်ရှိ၍ရိုင်းပက်တက်နေလို့မှစောင့်ရင်းခုံရင်းမရှိပါပေကျွန်တော်ကသူနဲ့ဒီကားကြီးကိုစီးရတာအလွန်နှစ်သက်ဤသို့သောသူသည်ထိုကားကြီးကိုငင်းငွေသည်ဟုပြောလာ၏ဒါကြီးစီးရတာတုံးတယ်ဟုဆိုလာ၏မကြိုက်ရင်ရောင်းလိုက်ပါလားဆိုရန်လဲထိုချိန်ကထိုကားသည်တကားလန်းလင်း6မိုင်မြသာရတော်သည်ဖြစ်၍သူလိုလူမတပါမစီးနိုင်မီမတန်တဆဈေးနဲ့ရလျင်ဝယ်မိသူပင်မရှိသလောက်ဖြစ်နေ၏ဒါနဲ့သူသည်တခြားကားတစ်စီးဝယ်မိဟုရှာဖွေစေပြီးနောက်ထိုနေ့၌ထိုကားကြီးကိုသူ့မိတ်ဆွေတယောက်အားအလကားပေးပစ်လိုက်တော်၏ဤကားကြီးသူတဲသောစထရင်ဟိုတယ်မှထွက်သွားပြီးမကြာမီသူနောက်ထပ်ဝယ်မိမာစီဒီဘန်ကားကြီးတစ်စီးဝယ်သားနှစ်ဦးဖြင့်ရောက်လာ၍သူနှင့်ကျွန်တော်သည်မြို့လုံးဘက်လျှောက်စီးကြည့်လိုက်ကြ၏ကျွန်တော်အားကိုဆွေဘယ်နဲ့လဲမေး၏ကျွန်တော်ဘယ်နဲ့ပြောတတ်ပါမလဲစာရှုသူရဲ့သူ့အရာသူသာသိပေမည်မဟုတ်ပါလားသူနှစ်သက်၍ဟိုတယ်ပြန်ပြီးဈေးဆိုကြတော့အခါရောင်းသူများကတသိန်းစဆို၏ကိုမြတ်မောင်က6000ပေး၏ရောင်းသူများက6500ကိုမြတ်မောင်ကရုပ်ကတခွမဲ့ပြောတတ်တယ်ရောင်းသူများကလည်းခေါင်းမာသွားပင်6500များမရလင်ဘယ်နည်းနဲ့မှမရောက်နိုင်ပါဟုဆိုပြီးပြန်သွားကြ၏ကိုမြတ်မောင်လည်းငွေ9000ကိုအရေးလုပ်၍မဟုတ်ပေသူစကားတခွမဲ့ဟုတောက်ခံလိုက်ခြင်းဖြစ်သည်ထို့သောထိုနေ့၌သူနှင့်ကျွန်တော်သည်ကားမရှိတော့သဖြင့်အခြားအပြင်သို့မထွက်ကြတော့ဘဲညနေရောက်သောအခါ၌ဆက်ထရက်ဟိုတယ်မှပဲတောက်ကြ၏အရက်တောက်ရာတွင်ကျွန်တော်သည်ဆက်ထရက်ဟိုတယ်မှမကြိုက်ဆုံးဖြစ်လေ၏ပလင်းလိုက်တောက်မရတခါပေးလျင်ဟပ်ပက်ဟပ်ပက်ကိုဘီတွေတခါပေးတိုင်းတခါရေး၍လေမန်းပေါ်မှာပါလာ၏နောက်ပြီးအစားကလည်းထိုစင်ကဥရောပသားသာဖြစ်၍ကျွန်တော်တို့မနစ်သက်ကိုမြတ်မောင်ကကျွန်တော်မျက်နှာအကဲခတ်၍ဒီနေ့တလေတော့တီးခံစားတော့ပါဗျာဟုပြော၏တို့ဖြင့်ကျွန်တော်ရောသူရောမူး၍ကျွန်တော်အိမ်ပြန်ချင်းရောက်တော့အခါကိုမြတ်မောင်ကဒီညတော့ကျွန်တော်ကားမရှိလို့လိုက်မဖို့နိုင်တော့ဘူးဗျာဟိုတယ်ကတက္ကစီနဲ့ပဲပြန်တော့ဟာတက္ကစီကကနံပါတ်နီနီကြီးနဲ့မစည်းချင်ဘူးဗျာကျွန်တော်ကမူးရီထုံးစံအတိုင်းကြီးတိုက်လာပြီနို့ဘာနဲ့ပြန်မှာတော့ဘတ်စကားနဲ့ပဲပြန်တော့မယ်မျက်ထောင်နီကဟာခမကျွန်တော်ကိုတက်တက်ခွာလုပ်ပြီဗျာဟုတ်ပါဘူးကျွန်တော်ကအကောင့်ပြောတာပါတရေကုံတက်တောင်အောင်လို့တော်တော်ခမအိမ်အကောင့်ကမပြန်မရောက်ရင်ခမရမိမအကျုပ်ကိုကြီးကြအောင်မှာမကြပါဘူးခမရကားမရှိလို့ပြောဗာကျွန်တော်ကားမရှိလို့ကျွန်တော်စကားမဆုံးမီဖြတ်ပြောပြီးတယ်လီဖုန်းစီသို့ထသွားသည်
နောက်ထပ်ကျွန်တော်တို့တစ်ခွက်စီလောက်အကုန်မှာနေကင်းကကားရောင်းသူများရောက်လာကြသည်မဆိုင်ခဏပင်ကိုမြတ်မောင်ကခင်ဗျားတို့ကထားခဲ့တော့ငွေတော့အခုတပြားမှပေးရမှာရှိဘူးဟိုစိုင်ပိတ်သွားပြီမနေ့ပြန်ကြမှာလာယူကြဆက်ထရင်ဟိုတယ်၌ရှိသောမိုးကုတ်ဗရမားဆိုင်မှာကိုမြတ်မောင်ဤငွေတိုင်းဖြစ်သည်သူဘလောက်လိုချင်လိုချင်အဲ့ဒီဆိုင်ကအချိန်မီရအောင်ဆောင်ကျင်းပေးရသည်ကိုလူနှစ်ယောက်ကလည်းဘာမှမပြောချင်ကိုစိတ်ပေါ်ပွားစွာနဲ့ကားတော်လေးချပြီးထွက်သွားကြလေ၏ငွေကိုဘလောက်ဘူးမဆိုင်တော့လူပါနီကျွန်တော်နဲ့တီကျွမ်းစာအချိန်တွင်ရန်ကုန်မြို့မဟာဗန္ဓုလလမ်း၌မြမောင်ကုမ္ပဏီဟုခန်းလုံးပြိတ်ဆိုင်ပုတ်ကြီးကြီးနဲ့ရှိသည်သူဤကုမ္ပဏီထောင်ဒီမှာငွေလိုချင်၍မဟုတ်ပေရန်ကုန်မြို့တွင်သူအလကားနေသည်မဖြစ်သင့်နာမည်နဲ့အလုံးနဲ့ရှိနေသေးရန်သာဟုကျွန်တော်နားလည်သည်သို့ဖြင့်ဤကုမ္ပဏီနှင့်ပတ်သက်၍ငွေလေသိန်းကျော်သူအဖြောင်ခံရ၍ဝတ်လုံငှပြီးတရားစွဲသည်အမှုယုံကြီးနေမှာသူဝတ်လုံအားမှားလိုက်သည်ကျွန်တော်ကရုံမှချင်းကုန်ခံပြီးတော့ထိုင်းမနေချင်ဘူးအမှုစစ်ခါနီ10မိနစ်လောက်မှဖုံးဆက်လိုက်ပါဟုဖုံးနံပါတ်ပေးလိုက်ဤကျွန်တော်တို့သည်ထိုနေ့မှာထိုဝက်လုံဒီကဖုံးသံဆောင်ရင်းဘောင်ကျော်လက်ရှိမိုးကုတ်ကလပ်မှာဝီစကီနဲ့ဒိန်ခန်းနေကြသည်သူ့ဝက်လုံထံမှဖုံးလာလေတော့ကိုမြတ်မောင်သည်သွားနာထောင်ပြီးမျက်နှာရှုံငါပြန်လာလျက်ဒုက္ခပဲဗျာအပေါ်ပေါ်အင်ကြီးဝက်ခဲ့ရအောင်မဲတဲ့ဗျအေးပေါ့ဗျာငွေလေးသိန်းအမှုရှင်တရလူကြီးဆိုတော့လေလူကြီးလူကောင်းလို့ဝဲရအောင်ပါဗောဗျာကိုမြတ်မောင်သည်ဘယ်တော့မှထဲထဲဝါဝါဝတ်စင်လေးမရှိပေဟာဝေယံရှက်လက်တို့လေးနဲ့ချီကျောလုံကြီးသာဝတ်လေရှိသည်တို့ဖြင့်သူဝတ်စားဆင်ရင်ပြီးရှုပ်ရှုပ်မဲမဲနဲ့ထွက်လာလျက်ကဲကိုစွေခမားတို့ကလိုက်ခဲ့ကြဗျာပြန်လာမှဆက်တော့ကြတာဗောတိတ်ကြမယ်မထင်ပါဘူးကျွန်တော်တို့တောက်ဖော်တိုက်လိုက်သွားကြသည်ရုံမှာတနာကြီးလောက်အစ်စ်ခံရသည်တရားသူကြီးရှေ့မှာမတ်တပ်ရက်လျက်တရားခံဝတ်လုံဤမေးမြန်းခြင်းကိုခံရသည်ဤအဖြစ်ကိုသူလုံးဝမနှစ်သက်ထို့ကြောင့်ဤစစ်ချက်ပြီးတော့ခါသူဝတ်လုံအားအမှုကိုပြန်၍ရုပ်သိမ်းစေလိုက်တော့ဤတသက်ဗျာကို့ငွေနဲ့ကိုဒုက္ခခံရတယ်ဗျာဒီငွေလည်းပြန်မလို့ကျွန်တော်ပါဘူးဗျာဟုတ်ကဲ့သူ့ဖို့ဒီငွေလေးသိမ်းပြန်မရတော့ဘောဘာထူးအုံမီနီဝမ်းတွင်းမှာတထေကိုမြတ်မောင်ကိုဝမ်းတွင်းပါတထေဟုခေါ်ရမည်ဖြစ်၏သူမိဘများသည်မိုးကုံးမြို့တွင်ကံအကောင်းဆုံးကြောက်အောင်ဆုံးဖြစ်၏ဒုတိယကဘာစစ်ကြီးမဖြစ်မီကသူ့အဖေသည်ပြင်သစ်ပြည်ပဲရစ်မြို့တွင်ဗရမားဆိုင်သွားဖွင့်ထား၍မြန်မာပြည်ကအကြောင်းမြတ်ယရနာများကိုကမ္ဘာစည်းထိတ်တန့်မှရောင်းခဲ့သူဖြစ်၏1945-46ခုနှစ်တွင်ကိုမြတ်မောင်သည်ပဲရစ်မြို့မှာသွားနေ၍ပဲရစ်နှင့်လန်ဒန်ကိုအိမ်ဦးနှင့်ကြမ်းမြင်ကူးကာအမေရိကန်အင်္ဂလန်မီလီယံနာများကဲ့သို့သုံးဖြုံးခဲ့သူဖြစ်၏။နောက်သူဖခင်ကွယ်လွန်၍ပဲရစ်မှာဗရမားဆိုင်မရှိတော့တော့လဲကိုမြတ်မောင်ဖို့မြမပြီမှာသူတသက်ဘလောက်ပဲသုံးဖြုံးဖြုံးမကုန်နိုင်။သူမိခင်ကတဦးတီသောသားကြီးအားသုံးစမ်းမသိရှုံးစမ်းမသိမတုံးမှာမဖြုံးမှာကိုသာပူသည်မြတ်မောင်တသောမိုးသုံးဖြုံးနေတသိမ့်မိုးကြောက်ရသည်ဟုပြောသမှတ်ပြုသည်ဟူ၏ကဲဒီလိုလူမျိုးကဘာတွင်မရှားပါလောသို့သောတနေ့တနိုင်ကိုမြတ်မောင်သည်အရက်မူးလွန်၍ကျွန်တော်အိမ်တွင်လှည့်ပြီးတရင်တို့မှထပ်တောင်းရင်ဘာများတွေ့၍ဝမ်းနည်းလေသည်မသိမျက်ရည်များထွက်လျက်ကျွန်တော်အားပြောဘူးသည်ကိုစေကျွန်တော်မှာငွေသိမ့်ချမ်းသာတော့သဘောရှိသုံးဖြုံးပြီးတော့စိတ်ထင်တယ်လို့နေရစားရတာပြောတယ်ကိုဘွားကိုကျင့်နဲ့နေတယ်များထင်းနေသလားမထင်းနဲ့ကိုစေကျွန်တော်ခမဘွားနဲ့ကျွန်တော်ဘွားလဲလို့ရရင်လဲလိုက်ချင်တယ်ဗျသိရလားသူ့ရဲ့အဲဒီနှလုံးကပြောသောစကားဖြစ်သည်ဤသည်ကိုကျွန်တော်အလေးနဲ့စဉ်းစားသည်ရန်ကုန်မြို့ကြီးသည်လောကနိဗ္ဗာန်ဖြစ်သည်ဆိုသောခေတ်ကပင်ငွေကိုလူတရသောခေတ်ကပင်ကျွန်တော်သူနှင့်ယဉ်ဤလစွာပေါင်းသိမ်းခဲ့ပါသည်ကိုမြတ်မောင်သည်သူဤဇာတိမိုးကုံမြို့နှင့်
ယခုသူမိခင်နေသောမန္တလေးမြို့မှထက်မြန်မာပြည်တွင်အကြီးဆုံးသောသုံးလို့ဖြုံးလို့အကောင်းဆုံးသောရန်ကုန်မြို့မှအနေများပါသည်စထရန်ဟိုတယ်မှာတဲပါသည်ဟိုတယ်အောက်မှာသူ့ကားကြီးတစ်စီးထားပါသည်သူလိုသမျှခိုင်းရန်လက်ဆွဲတော်တစ်ယောက်နှစ်ယောက်ထားပါသည်သူတို့သည်နတ်နဲ့မိုးတောက်လင်းလျင်သူ့စီရောက်ရသည်ကိုမြတ်မောင်သည်နတ်နဲ့၈နာရီလောက်တွင်အိယာမှထတတ်ပါသည်ဟိုတယ်ကပေးသော breakfast ခေါ်ကော်ဖီတစ်ယောက်စာပေါမုံထောပတ်သို့နှစ်ချက်ဝက်မလွတ်ငပြောသည့်တလုံးတို့ကိုစားလိုကစားပါသည်ရေချိုးအဝက်စားလဲပါသည်ရောက်လာမည့်မိတ်ဆွေများကိုမျှော်ပါသည်ဘာလို့ရောက်အောင်နီးဟိုတယ်ကြီးတစ်ခုမှာနန်းနဲ့စာစားရအောင်ပါဟိုတယ်မှာစားတော့လူများမှဟင်းများများနဲ့စားလို့ညိုင်းသည်ငြိမ်သည်မဟုတ်ပါလားစက်တနာကြီးလောက်ထိအောင်စောင့်သည်ရောက်တဲ့လောက်ရောက်မလာပါကဖုံးရှိသောအိမ်ကိုဖုံးဆက်၍ခေါ်သည်ဖုံးမရှိသောသူကိုသူ့လက်ဆွဲတော်နှင့်ကားလွှတ်၍ခေါ်သည်အဲ့ဒီနောက်သူစိတ်ကြိုက်လူပြည့်စုံမှာကသူကိုယ်တိုင်ကားမောင်း၍ထွက်ခဲ့ပြီးခုမနေ့စာရွေးချယ်သောဟိုတယ်သို့လာခဲ့ရသည်ကိုမြတ်မောင်သည်ထမင်းစားဝိုင်းမှာအရက်ပါသည်ထိတ်တန့်ဝီစကီကိုမှတောက်သည်သူပြောမှုသောတကားကိုမှတ်မိပါသည်ဝီစကီထဲမှာတော့ကျွန်တော်ကဂျွန်ဟိတ်နဲ့ဂျော်နီဝါကာနဲ့ရက်လီဘယ်ကိုမကြိုက်ဆုံးပဲဗျာ။ကဲ तू ဘယ်လိုဝီစကီကိုမှတောက်တီကိုဝီစကီနားလည်သူများခံမှန်းရပြီရော။အများအဖြစ်ဂျော်နီဝါကာ Black Label သို့မဟုတ် Black 69တို့သာတောက်တတ်ပါသည်။ White Label က तू အညံ့ဆုံးထား၍တောက်တော့အရက်ဖြစ်ပါသည်။ကျွန်တော်တို့ကလည်း तू နဲ့ဆိုရင်နှောင်းရောင်နဲ့ပားပြောင်ရသည်ပေါ့။ကိုကြိုက်သောအရက်ကိုတော့နိုင်သည်ဆိုတော့လေသူတော့သောဝီစကီထက်ကောင်းတာမြန်မာပြည်မှာရှိပါအောင်တော့မလားသားစရာတို့လည်းကိုကြိုက်ရာကိုမှားနိုင်သည်ဤသို့မမလိုပါကဟေးတို့လူ6ယောက်စာဟင်းဆယ်မျိုးကွာသတိဖြင့်အော်ဒါလုပ်လိုက်သည်ယင်းတို့နန်းနဲ့စာကို7နာရီလောက်စားကြတော့ကြပြီးနာရီပြန်တစ်ချက်လောက်ပြီးသည်နဲ့လူစုခွဲကြသည်ကိုမျက်မှောင်ကပို့တဲ့လူကိုပို့သည်ပြီးကျွန်တော်ကတော့ဟိုတယ်ပြန်မှိတ်အောင်ပဲဗျာ Satrin Hotel သို့ပြန်ဤသူရင်းသို့မှိန်ပြီးနေ့လယ်3နာရီလောက်အိယာကထားဤရေချို့ဤအဝက်လဲဤကဲလူတယောက်ဟာကျွန်တော်တို့မြန်မာလူမျိုးထုံးစံတနေ့ထမင်းနှစ်ခါစားရမည်မှာတစ်ခါကျန်းနေသေးဤ9နာရီ6နာရီလောက်မှာကားနဲ့လျှောက်လေငင်းခံပြီးနာမည်ကြီးစားတော့ဆိုင်တစ်ခုသို့ရောက်ကြပြန်ဤကောင်းနာတွေတောက်ကြပြန်ဤစားကြပြန်ဤည7နာရီလောက်လူစုခွဲပြီးကိုမြတ်မောင်စထရင်ဟိုတယ်သို့ပြန်အိပ်ဤနာနဲ့7နာရီလောက်အိပ်ရာကနိုးပြန်ဤရေချိုးအဝက်လဲပြန်ဤမိတ်ဆွေတွေစုံမိကြပြန်ဤဘယ်အရာသို့မဟုတ်မာစီဒီဘန်ကားကြီးနဲ့စိတ်ကြိုက်ဟိုတယ်ရွေးပြီးသွားစားကြတောက်ကြပြန်ဤနာရီပြန်တစ်ချက်လောက်လူစုခွဲကြပြန်ဤစထရင်ဟိုတယ်၌နေ့လယ်3နာရီလောက်ကိုမြတ်မောင်မေးရာကထပြန်၏ရေမိုးချို့၏အဝက်လဲ၏တောက်ဖို့မိတ်ဆွေများကိုမျှော်ပြန်၏စုမိကြပြန်၏သွားပြီးစားကြတောက်ကြပြန်၏တကောင်လောက်ကိုမြတ်မောင်ဟိုတယ်ပြန်ရောက်ပြီးအိမ်ပြန်၏နောက်တနေ့၌တမိုးတောက်ပြန်၏ကိုမြတ်မောင်သည်သူ၏နေဆတူဝအတိုင်းတနေ့တာပဋိဆက်သမုတ်ပတ်လဲရပြန်၏ဩစာဖတ်သူသင်စိတ်ကူးဖြင့်သတင်းတစ်ပတ်လောက်သို့မဟုတ်တလားလောက်သို့မဟုတ်စိတ်ကြိုက်သလောက်ကိုမြတ်မောင်နေရာမှာဝင်ကြည့်သမ်းပါဘဝရဲ့အတိတ်ပဲဘာရှိတော့သနည်းနံပါတ်1လောကကြီးတွင်ကောင်းကောင်းစားကောင်းကောင်းအိပ်နေုံနဲ့မပြီးသေးတကားနံပါတ်2သို့တော်ကျွန်တော်တို့သည်နေ့စဉ်ကောင်းကောင်းစားကောင်းကောင်းအိပ်ကောင်းကောင်းနေကြရန်ကြိုးစားနေရသည်မဟုတ်ပါလားဤအကြောင်းနှစ်ရပ်ပေါင်းဆက်ပြီးစဉ်းစားလိုက်တော့ခါ၌ဘဝဤအတိတ်ပဲပေါ်လာပြီလိမ့်မည်စဉ်စစ်ဘဝဤလမ်းဆန်းဆိုပြရန်ဘဝကိုမငြင်းငွေ့စေရမှာအလုတ်လုတ်ရမင်းဖြစ်ချေသည်ကိုလုတ်သောအလုတ်၌ရည်ရွယ်ချက်ပန်းတိုင်းရောက်သည်လဲရှိမည်မရောက်သည်လဲရှိမည်မကျေနပ်မှုလဲရှိမည်ဝမ်းသာမှုလဲရှိမည်ဝမ်းနည်းမှုလဲရှိမည်ယင်းသည်ပင်ဘဝဤအတိတ်ပဲနှင့်အနှစ်သာရဖြစ်တော်၏သို့သောကိုမျက်မှောင်၌ဘာအလုံးမှလုပ်เสียရမရှိဘာမှစူးစမ်းเสียရမရှိ
သူသည်ဘဝ၏အလုံးလက်မဲ့ဖြစ်နေသည်သူအခြေကလောကီဥစ္စာကိုလိုတရနေသည်ယင်းသည်ပင်ဘဝ၏မပြည့်စုံမှုဖြစ်သည်ကိုအလေးနက်စဉ်းစားတတ်သူတို့နားလည်ပေမည်စင်စစ်ကဘဝဟုသည်ဆင်းရဲချမ်းသာမရွေတက်ကြနိုင်မြမချာဘယ်တော့မှပြည့်စုံသည်မရှိရေယင်းတို့မပြည့်စုံသည်ကိုပြည့်စုံလိမ်လို့ကြိုးစားနေရခြင်းသည်ပင်ဘဝမည်ပါ၏ကိုမြတ်မောင်၌ကယင်းတို့ကြိုးစားစရာအကြောင်းမရှိဘဝ၏အလုံးလက်မဲ့ဟုကျွန်တော်ဆိုပါ၏ကိုမြတ်မောင်သည်ပစ္စည်းဥစ္စာချမ်းသာယုံမြမကရုပ်ရည်ချောမောသူလည်းဖြစ်၏အသားဖြူဖြူကိုလုံးကိုပေါက်သွဲသွဲတက်တက်ရက်ရက်အရက်မြင့်မြင့်နဲ့မျက်လုံးမျက်ဖန်နှာနာနှာခမ်းလှပသူဖြစ်၏တနေ့တနေ့ရှုမောဝတိုက်ကျွန်တော်ဒီတို့လာနေသောကိုမြတ်မောင်ကိုဥကျော်ကမြင်မှုလိုက်သဖြင့်ဒါရိုက်တာဥကျော်ကခမည်းလူရုပ်ရှင်မင်းသားလောက်ခန်းသမားဗျဟုပြောဘူး၏ကျွန်တော်ကဝေလာမင်းသားကိုဟောလိဝုဒ်ကခေါ်မရသူရှိမှာဗောဗျဟုပြန်ပြောလိုက်၏ဤစကားမလွန်ပါခြင်းကိုမြတ်မောင်သည်ကြော်သောကိတ္တိလည်းမလိုခြင်းရှက်လဲအလွန်ရှက်တတ်သည်ငွေဆိုတာလဲသူဟာသူသုံးလို့ဖြုံးလို့မကုန်နိုင်ဤသို့ဥစ္စဘောရုပ်ချောဖျားသည့်အတွက်ကိုမြတ်မောင်မှာသူ့ဘဝအတွင်ဆုံးရှုံးမှုတရက်ပြုံရပြန်သည်အကြောင်းမှာသူသည်အချစ်ခီးတွင်မိမတယောက်ကိုကျွန်တော်တို့လိုအကျိတ်နဲ့ပိုးမနေရပိုးနေစရာလည်းမလိုသူ့ရုပ်နဲ့သူ့ပစ္စည်းဥစ္စာကြောင့်လွယ်လည်ကလေးရ၏သူအားတမက်မတော်ခြင်းသူအလွန်ရှားပေလိမ့်မည်ထို့ကြောင့်သူသည်သူချစ်ကိုချစ်တို့မဟုတ်အချစ်စစ်အချစ်မှန်ကိုရခဲ့မည်မဟုတ်ချေကျွန်တော်နဲ့စတင်တည်ကျွမ်းစာသူ့အသက်30လောက်နိုင်အိမ်တော်ဆက်30ကျွဲခဲ့ပြီဖြစ်သည်ထို့အချိန်မှာသူသည်အိမ်တော်ကိုစိတ်မကူးခြင်းလောက်အောင်ဖြစ်နေဟန်တူပေသည်သို့သောနောက်ပိုင်း၌သူအပေါင်းအသင်းအိမ်တော်ရှင်တွေကိုအားကျလာ၍၎င်းမိတ်ဆွေပညာရှင်များကဘဝဟုသည်အတွေ့အကြုံရှိရမည်တန်ရုံးရှိရမည်တာဝန်ရှိရမည်ဟုဘိုင်းဝန်နားချကြပြန်သောကြောင့်ယခုသူ့နောက်ဆုံးသနီးလေးကိုလက်ထပ်လိုက်လေသည်ထို့သောတတဝါတို့မြည်သည်မှာကံကြမ္မာဤသားကောင်ဖြစ်လေရာပရိသတိတဲကလေးကကံကောင်းလာခဲ့သောကိုမြတ်မောင်မှာမြည်သူမြမရှောင်သာသောလောကဤတရားအတိုင်းသူ့အသက်38နှစ်တွင်ကျမစိုးဝင်ရလေသည်ရေ၌ကျွမ်းကျင်သူသည်ရေ၌တေရ၏ဝေဟင်၌ကျွမ်းကျင်သူသည်ယူရီကာကာယင်ကဲ့သို့ဝေဟင်၌တေရ၏ထို့ကဲ့သို့ပင်ငွေ၌ကျွယ်ဝသူသည်ငွေဖြင့်ဒုက္ခရောဂါရှာ၏1964ခုနှစ်ရာဒန်တွင်ပေးအပ်ရမည်တရားမဝင်တော့ဟုကြေညာသည်၌ကိုမြတ်မောင်သည်မန္တလေးမှယူခဲ့သောရာဒန်ငွေ2သိန်းဖြင့်အစိုးရပြစ်မှုကျူးလွန်မိကမင်္ဂလာတုံလေးစိတ်မှာဖမ်း၍ထိမ့်သိမ်းခြင်းခံလိုက်ရသည်၃နှစ်နှင့်၅လကြာမှထွက်လာခဲ့သည်သို့တော်လည်းလွတ်ပြီး၃လကျော်၄လသာနေရတော့သည်1968ခုဇန်နဝါရီလ18ရက်နေ့မှာအုံနောက်အာယုံရောပြတ်၍နှိမ့်ဆရောက်ရှာသည်သူထောင်ထဲမှာနေရစားရပုံတွေပြောပြတော့ကျွန်တော်တို့မှတရားကြလာသည်ထောင်ထဲ၌လူတစ်ယောက်ကိုသူကရိုက်မှုဖြစ်သဖြင့်တိုက်ပိတ်ခံရတဲ့ကအကျဉ်းသားတို့ဤထုံးသံတံပကများနဲ့ခမင်းကိုမပိစိမ်းသားလေးတို့ပကနှုတ်ခမ်းတုတ်ပေးလိုက်တာနဲ့စားရပုံများကြားရသည့်အခါခမင်းတနက်ကိုနွားတရှင်ဘုမကစားခဲ့သောသူ့ဘဝမှာများစွာတန်ဝေကားရပွဲကောင်းလာပေ၏။အော်ကံကံသူအတုဘကရတ်တောင်မှာပါတဲ့အတိုင်းပါပဲလား။ကိုလည်းသူမပိုင်သူ့ကိုလည်းကိုမပိုင်ဘယ်သူကိုမှဘယ်သူမပိုင်ကိုကိုကိုမှကိုမပိုင်ဖြစ်ချိန်တန်လျင်ကံအတိုင်းဖြစ်ပစ္စည်းကိုလည်းလူကပြစ်လူကိုလည်းပစ္စည်းကပြစ်မမြဲတဲ့အနိစ္စအစစ်ကြောက်เสียကောင်းတဲ့ဒုက္ခအစစ်အစိုးမရတဲ့အနတ္တအစစ်ဤတရားတော်ကိုရေးသားတော်မူသောဆရာတော်ဖရာအားရှစ်ခုဥညွတ်လျက်ကိုမြတ်မောင်ကိုလွမ်းဆွတ်တရိယစွာနှင်တော်ရာဆွေမ
ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ